ပရိသတ်များလုံးပဲမင်္ဂလာပါခင်ဗျာဒီနေ့အတွက်အားစားသတင်းစီစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့စွမ်းရည်နဲ့အနှစ်သာရပေးစွမ်းခဲ့တဲ့ပရိသတ်တွေကိုအာဆင်နယ်နီးပြအဒီတာချီကျူးဆိုတဲ့သတင်းကိုပထမဆုံးအနေနဲ့တင်ဆက်ပေးမှာဖြစ်ပါတယ်အာဆင်နယ်အသင်းနီးပြမိုက်ကယ်အာဒီတာကတော့မြောက်လန်ဒန်ဒါဘီပြန်မဲ့တော်တင်ဟန်ကိုကိုပြတ်နိုင်ရရှိခဲ့ပြီးတဲ့နောက်မှာတော့အသင်းသားတွေနဲ့ပရိသတ်တွေကိုအတိမတ်ပြုချီကျူးသွားခဲ့တာဖြစ်ပါတယ်အာဆင်နယ်ကပထမပိုင်းမှာဂရိတ်ကတော်တင်ဟန်ကို3ဂိုးပြတ်ဦးဆောင်နိုင်ခဲ့တာဖြစ်ပြီးတော့အခုဆိုရင်အမှတ်ပေးစရာမှာတော်တင်ဟန်ကိုကျော်ဖြတ်ကအဆင့်10နေရာရောက်ရှိလာခဲ့တာဖြစ်ပါတယ်ဒီနိုင်ပွဲကပရိသတ်တွေအတွက်ပါကျွန်တော်တို့အသင်းပရိသတ်တွေရဲ့အားပေးမှုလိုအပ်နေချိန်မှာပရိသတ်တွေကအံ့ဩသင့်ဖွယ်ကောင်းအောင်အားပေးခဲ့ကြပြီးတော့ဒီနေ့ပွဲမှာဆိုရင်သိကောင်းတဲ့ခံစားချက်ကိုပြသခဲ့ကြပါတယ်ကျွန်တော်တို့အသင်းဟာပွဲကိုအကောင်းဆုံးစတင်နိုင်ခဲ့ပြီးတော့ပထမပိုင်းကစားပုံအရာဆိုရင်အကောင်းဆုံးပွဲတစ်ပွဲဖြစ်ခဲ့ပါတယ်လို့အာဒီတာကပြောကြားထားတာဖြစ်ပါတယ်အာဒီတာကလူငယ်ကစားသမားတွေကိုလက်တွဲခေါ်ဆောင်နေတဲ့စီနီယာကစားသမားတွေကိုလည်းချီးကျူးသွားခဲ့တာဖြစ်ပြီးတော့ပေးကိုမရှိနိုင်ပွဲတွေရယူနိုင်ဖို့နဲ့ဒီထက်ချီစွမ်းသက်သက်မှတ်တဲ့ပိုရှိတဲ့အသင်းအဖြစ်မြင့်တွေးဖို့ကိုလည်းတိုက်တွန်းသွားခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းကတော့ဒိုင်လူကြီးနဲ့ VAR ကဒါဘီပွဲကောင်းတစ်ပွဲကိုဖျက်ဆီးပစ်ခဲ့တယ်လို့မော်ရင်ဟိုဝေဖန်ဆိုတဲ့သတင်းကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဟိုဆေးမော်ရီဟိုကယမန်နေ့ညရိုမာဒါဘီပွဲစဉ်မှာဒိုင်လူကြီးတွေရဲ့စွမ်းဆောင်ကြွေတွေကမှန်ကန်တဲ့အနေအထားမှာရှိမနေခဲ့ဘူးလို့ဝေဖန်ခဲ့တာဖြစ်ပါတယ်။အဆိုပါပွဲစဉ်မှာမော်ရီဟိုရဲ့ရိုဘာကဒါစီယိုကိုအကျိတ်နဲ့ကစားခဲ့ပြီးတော့3ဂိုး2ဂိုးနဲ့ကတ်ရှုံးခဲ့ရတာဖြစ်ပါတယ်။ပွဲကောင်းတစ်ပွဲဖြစ်ခဲ့တဲ့ပွဲစဉ်အတွင်းမှာကွင်းလန်တိုင်ဂရီတာကအဝါကတ်6ကက်တီပြသခဲ့ပြီးတော့မော်ရီဟိုကအဆိုပါစွမ်းဆောင်ရည်ကလုံလောက်ခြင်းမရှိဘူးလို့ဆိုခဲ့တာဖြစ်ပါတယ်။မော်ရီဟိုကကတ်ဆိုးစွာပဲပွဲကောင်းတစ်ပွဲကဒီပွဲကိုကင်ဖို့မှန်ကန်တဲ့စွမ်းဆောင်ရည်မရှိတဲ့ကွင်းလန်တိုင်တဲ့ V အားကြောင့်ပျက်စီးခဲ့ရတာဖြစ်ပါတယ်။ဒုတိယကိုက1-1ဖြစ်ရမှာဖြစ်ပြီးတော့2-0ဖြစ်သွားခဲ့ပါတယ်။လူကတ်လီဗာကိုဒုတိယအပွားကမပေးခဲ့တာကလည်းအရေးကြီးပါတယ်။ဒီနေ့ကျွန်တော်အသင်ကအရန်ကောင်းနေတာပါ။ကျွန်တော်တို့ပွဲကိုစိုးမိုးထားခဲ့ပြီးတော့လာစီယိုကိုကြီးမားတဲ့ပြဿနာတွေပေးခဲ့ကကွင်းလေတိုင်ကကွန်ပျူတာလို့သူတို့နောက်ဆုံးမိနစ်ထိသူတို့ပုံစံတိုင်းထိချုပ်ထားနိုင်ခဲ့ပါတယ်လို့ပြောကြားခဲ့တာဖြစ်ပါတယ်။မော်ရီဟိုကစီရီ A ရဲ့ပြန်ဆိုင်မှုပြင်းထန်နောက်ပုံပေါ်မှာလည်းချီကျူးမှုတွေပြုလုပ်သွားခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ပါဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းကတော့တပတ်လောက်ကပေါင်၄သိန်းပေးနေကြတဲ့ Ramsey ကိုအလုံးနဲ့ထွက်ခွာခွင့်ပြုဖို့ Juventus ပြင်ဆင်နေဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။သတင်းတွေဖော်ပြချက်အရ Juventus ကလာမယ့်နေရာသည့်အတွင်းမှာကိုယ်နဲ့လူ Ramsey ကိုအလုံးပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပြုဖို့ရှိနေလို့သိရတာဖြစ်ပါတယ်။ Ramsey ရဲ့စာချုပ်သက်တမ်းက2023နေရာသည့်ကြာမှကုန်ဆုံးမှာဖြစ်ပေမယ့်2019နေရာဒီမှာအာဆင်နယ်ကနေရောက်လာချိန်ကတည်းကသူ့ရဲ့အနေအထားပေါ်မှာအသင်းတော်ဝင်ရှိသူတွေကစိတ်ပြတ်နေကြတာဖြစ်ပါတယ်။သူကိုအလွတ်နဲ့ထွက်ခွာခွင့်ပြုဖို့ပြင်ဆင်နေချိန်မှာတော့ဝတ်ဆန်အေဗာတန်နဲ့နယူကာဆယ်တို့ကသူကိုခေါ်ယူဖို့စိတ်ဝင်စားနေကြတာဖြစ်ပါတယ်။ဒဇန်သတင်းစာရဲ့ဖော်ပြချက်အရကတော့ဂျူဗင်တက်စ်ကတပတ်လောက်ကပေါင်၄သိန်းပေးချေနေရတဲ့ Ramsey ကိုဇန်နဝါရီလမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပွဲပွဲရှိနေရလို့သိရပြီးတော့ပရီးမီးယားလီဂ်ကိုပြန်ရောက်လာဖို့များနေရဖြစ်ပါတယ်။ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းကတော့အာဆင်နယ်နဲ့ပွဲကဆိုးရွားတဲ့ခြေစွမ်းကြောင့်ပပန်နေနဲ့ဝေဖန်ကန်နေရတဲ့ Harry Kane ဆိုတဲ့တင်ကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒေါ်တင်ဟန်တိုက်ဆိုင်မှု Harry Kane တယောက်မနေ့ညက Emirates မှာမြို့ကန်တက်တဲ့အာဆင်နယ်ကို3ဂိုး2ဂိုးနဲ့အရင်နှိပ်ခဲ့ရတဲ့ပွဲစဉ်ကဘာမှမသိတဲ့ခြေစွမ်းကြောင့်ပပန်နေနဲ့ဝေဖန်ကန်နေရတယ်လို့သိရတာဖြစ်ပါတယ်။စမစ်ရိုရီဥပါမီယန်စကာထိုးတဲ့ပထမပိုင်းသွင်းဂိုးတွေနဲ့အာဆင်နယ်ကဥဆောင်ထားခဲ့ပြီးတော့ပွဲချိန်89မိနစ်မှာတော့ဆိုဟော်မင်ကတိတ်ကစိတ်ခြေပါကိုတကူသွင်းယူပေးနိုင်ခဲ့တာဖြစ်ပါတယ်။ပွဲပြီးဆုံးချိန်မှာတော့နွေရာသီတုန်းကမန်စီးတီးကိုပြောင်းရွှေ့ဖို့ကြိုးစားမှုမအောင်မြင်ခဲ့တဲ့နောက်ပရီးမီးယားလီဂ်မှာလည်းဂိုးသွင်းယူနိုင်ခဲ့ခြင်းမရှိဘဲနဲ့ခြေစွမ်းပြောင်းဆုံးနေရတဲ့တက်ဆင်မှုကိုပရိသတ်တွေကလှပြောင်တဲ့အထိဖြစ်ခဲ့တာဖြစ်ပါတယ်။လီဗာပူးပရိသတ်တယောက်ဖြစ်တဲ့ Chris Can က Harry Kane ကိုပုံသန်းတရာနဲ့ကန်လန်တာကိုညှိလိုက်တဲ့တော်တင်ဟန်ရဲ့လုပ်ရက်ကတော့တော်တင်ဟန်အပိသဆုံးလုပ်ရက်ပဲဆိုပြီးဝေဖန်ခဲ့တာဖြစ်ပါတယ်။အာဆင်နယ်ရဲ့တတိယမြောက်ဂိုးကလည်း Harry Kane ရဲ့အမှားကလေးပေးလိုက်ရတာလို့ပြောလို့ရပါတယ်။ပြီးခဲ့တဲ့ရာသီကရွှေဖနက်ဆုရှင်တယောက်အာဆင်နယ်ဂိုးစီးနာမှာဟန်ချက်ပြစ်လေးကျသွားခဲ့တာကိုသောမတ်ပါတီကပြန်လူခဲ့ပြီးတော့တံပြန်တိုက်စစ်စတင်ခဲ့တာလည်းဖြစ်ပါတယ်။သူစီကပြတ်သွားတဲ့ဘောလုံးကိုကိန်းကိုယ်တိုင်လိုက်ပြတ်ခဲ့ပေမဲ့လေစကားရဲ့အရှိန်တွေအောက်မှာကိန်းရဲ့ရှော့ထုတ်ဖြတ်ထုတ်မှုကလည်းအချင်းကြီးဖြစ်ခဲ့ရတာဖြစ်ပြီးတော့ဂိုးလေးပေးလိုက်ရတာဖြစ်ပါတယ်။ဘာရာရီယန်ဆိုတဲ့ Twitter အသုံးပြုသူတယောက်ကလည်း Harry Kane ကစကားအတွက်ဂိုးပန်တီးပေးခဲ့တယ်လို့တော်တင်ဟန်ကလည်းယူရို2020မှာပနတီလွှဲခဲ့တဲ့စာကားကိုအားပေးတဲ့ဂိုးမျိုးလေးခွင့်ပြုလိုက်တာပါပဲတကယ်ခေါင်းဆောင်ကောင်းပဲဆိုပြီးလှပြောင်းခဲ့တယ်လို့မိဝဲဆိုတဲ့တယောက်ကလည်းစီးတီးလိုချင်တဲ့ဂိမ်းကဒီ Harry Kane ဟိုရဲ့နားတော့မသိတော့ပါဘူးဆိုပြီးပြန်ပြောခဲ့တာဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်လေးနဲ့ကတော့
တော်တင်ဟန်ကိုကိုပြတ်နိုင်ရရှိခဲ့တဲ့နေကဘဝမှာအကောင်းဆုံးနေ့ဖြစ်တဲ့လို့စမစ်ရိုဖွင့်ရဆိုတဲ့တင်ကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ အီမီလီစမစ်ရိုကဂျမန်နေ့ညတော်တင်ဟန်ကို3ဂိုးတခုနဲ့နိုင်ရရှိခဲ့တဲ့ပွဲစဉ်မှာအကောင်းဆုံးခြေစွမ်းပြနိုင်ခဲ့ပြီးနောက်မှာတော့ဘဝမှာအကောင်းဆုံးနေ့ဖြစ်တယ်လို့ဖွင့်ရခဲ့တာဖြစ်ပါတယ်။ကန်နာတွေကစူပါပွဲစဉ်မှာစမစ်ရိုစာကဥပါမီယန်ဂျိုရဲ့ဂိုးတွေနဲ့တူတူကိုပြတ်နိုင်ရရှိခဲ့တာဖြစ်ပါတယ်။စမစ်ရိုကလည်းအသင်းတော်တကိုးသွင်းယူကတကိုးဖန်တီးထားနိုင်ခဲ့ပြီးတော့အကောင်းဆုံးဆွတ်ဆောင်ရည်တစ်ခုပြသခဲ့တာဖြစ်ပါတယ်။ပွဲပြီးမှစမစ်ရိုကဒီနေ့ကဘဝမှာအကောင်းဆုံးနေ့ဖြစ်ပြီးတော့တော်တရန်နဲ့ပွဲမှာဂိုးသွင်းနိုင်ဖို့အိမ်မက်မက်ခဲ့ရပါတယ်။ကျွန်တော်မိသားစုကလည်းအဲ့ဒီလိုအကောင်းဆုံးခံစားချက်ရရှိနေပြီးတော့ကျွန်တော်လေ့ကျင့်ခန်းအစီအစဉ်မှာအဆုံးသတ်ကောင်းဖို့မြင်ကြိုးစားခဲ့ကအခုလိုဂိုးသွင်းနိုင်ဖို့ဝန်တာခဲ့ပါတယ်လို့ပြောကြားခဲ့တာဖြစ်ပါတယ်။စမစ်ရိုက Twitter မှာလည်းဂျပန်နေညာကသူ့ဘဝမှာအကောင်းဆုံးနေ့ဖြစ်တယ်လို့ပြောကြားခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့အတွက်နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့လွန်ခဲ့တဲ့နှစ်ကရောက်လာတဲ့ကိုသမမိုစလီယာကိုလီအကယ်ဒမီမှာကလေးကစောင့်ကြည့်ခဲ့တယ်လို့အိုဝင်းထူးဆန်းဖွယ်မှတ်ချက်ပြုဆိုတဲ့သတင်းကိုနောက်ဆုံးအနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်။အသက်19နှစ်မှာ Island Rouge တန်းရောက်ရှိလာခဲ့တော်လေအသက်16နှစ်အရွယ်လီကလပ်အကယ်ဒမီမှာကိုသမမိုစလီယာကိုစောင့်ကြည့်ခဲ့ဘူးတယ်လို့စန်တဘာဝါနဲ့မိုက်ကယ်အိုဝင်းကတော့ထူးခြားစံကျဲစွာမှတ်ချက်ပေးခဲ့တာဖြစ်ပါတယ်။လီအကယ်ဒမီမှာကလေးကမိုစလီယာကိုတေချာစောင့်ကြည့်ခဲ့တာဖြစ်တယ်လို့လီဗာပူးနဲ့မန်ချက်စတာယူနိုက်တက်တဲ့ဆင်မှုဟောင်းကပြောဆိုခဲ့တာဖြစ်ပါတယ်။အထူးသဖြင့်စနေနေ့ကဝက်ဆန်ကို2ဂိုးတကူနဲ့ရှုံးနိမ့်ခဲ့တဲ့ပွဲစဉ်မှာလီကိုသမားမူစလီယာကိုအိုဝင်းကချီးကျူးပြောဆိုခဲ့တာပါ။အသက်22နှစ်အရွယ်ရှိတဲ့ကိုသမားကတော့ယခုနှစ်အတွင်းမှာပရီးမီးယားလိမှာကာကွယ်မှုအများဆုံးလုပ်ထားသူဖြစ်ပြီးတော့ဝက်ဆန်နဲ့ပွဲစဉ်မှာ2ဂိုးပေးခဲ့ရပေမဲ့လည်းလက်စမ်းပြကာကွယ်မှုတွေရှိနေခဲ့တာဖြစ်ပါတယ်။ပရီးမီးယားလိ TV မှာအိုဝင်းကတော့အရှက်ရပွဲမှတ်ချက်ပြုစကားဆိုခဲ့တာဖြစ်ပါတယ်။သူလီအကယ်ဒမီမှာအသက်16နှစ်တုန်းကအချိန်ကိုကျွန်တော်မှတ်မိပါသေးတယ်။သူပုံစံကအသင်းရဲ့အစိပ်ပိုင်းဖြစ်လာမဲ့ပုံစံရှိနေခဲ့ပါတယ်။လီကကျွန်တော်ကြီးခဲ့တာတော့ပွဲကိုစိုးမိုးနေခဲ့ပါတယ်။သူကစားခွင့်ရမလားလို့ကျွန်တော်ကြည့်ပြီးတော့တွေးမိပါသေးတယ်။နောက်တော့သူတဖြည်းဖြည်းပေါ်ထွက်လာခဲ့ပြီးတော့နံပါတ်1ဂိုးသမားနေရာကိုရယူလာခဲ့ပါတယ်လို့ပြောကြားသွားခဲ့တာဖြစ်ပါတယ်။အမှန်တကယ်တော့မူစလီယာကလီအတင်းနဲ့လွန်ခဲ့တဲ့2နှစ်ကမှအသက်19နှစ်အရွယ်မှာအငှားနဲ့ရောက်လာခဲ့တာဖြစ်ပါတယ်။ပြည်သက်မှာရှိတဲ့လီဂူ1ကလပ်တော်ရီရဲ့မှာသူကအသက်6နှစ်သားကလေးကရောက်ရှိခဲ့တာဖြစ်ပြီးတော့အကယ်ဒမီအသင်းမှာကစားခဲ့တာဖြစ်ပါတယ်။2019ခုနှစ်မှာလီအကယ်ဒမီမှာအိုဝင်ကြည့်ဘူးရလို့ပြောချိန်မှာတော့မူစလီယာကလော်ရီရက်နဲ့အရှန်အသင်းမှာပထမဂိုးသမားဖြစ်နေပြီဖြစ်ကနောက်နှစ်မှာပဲစီနီယာအသင်းမှာနေရာရလာခဲ့တာဖြစ်ပါတယ်။အိုဝင်ပြောစကားမှားသည်ဖြစ်စေမမှားသည်ဖြစ်စေသိကြတာကတော့အင်္ဂလန်တိုက်စစ်မှုဟောင်းကလီကိုသမားမူစလီယာကိုနှစ်သက်သဘောကျတဲ့အတွက်ထုတ်ဖော်ပြောဆိုခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့အတွက်အားစားသတင်းစီစဉ်ကိုတော့ဒီဘက်ပဲရန်နာကြပါရခင်ဗျာကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးများပဲတင်ရှိပါရခင်ဗျာ။